အစိတ်ဘာသာပြန်သူထင်လင်းအပိုင်း30လေပတ်ကြည့်ရှုရန်အတွက်ရာသီဥတုကကောင်းမြဲကောင်းလျက်ရှိသည်မိုရီသည်ကေတီအားပြတိုင်းများပန်းချံများနှင့်စပိန်မြင်းစည်းအကြောင်းမှမြင်းဖြူများကိုလှည့်လည်ပြသခဲ့သည်ထို့နောက်ကေတီ၏အခန်းရှင်ပြီးသောအန်နာ၏ကလေးများကိုတွားကြည့်ကြသည်ကလေးများအနှွေးတဲ့အသည့်ကိုစီဝင်းလျက်တန်းစီ၍ပြလိုက်သည်တွားကြည့်ခဲ့သည်မြအီတနီယာသို့တွားကြည့်ခဲ့ရသည်မှာစိတ်ချမ်းသာစရာအကောင်းဆုံးဟုဆိုရပေမည်မိုရီအဖို့အီရက်များသည်သူ့ဘဝတွင်အပျော်ရွှင်ဆုံးကေတီကြောင့်သူ့ဘဝမှာပျော်ရွှင်ပွဲနှင့်တာယာပွဲရာဖြစ်လာခဲ့သည်သူ၏စိတ်မှလည်းနုပြိုသစ်လွင်လန်းဆန်းလာခဲ့သည်သူရာတွင်တခါတည်းရန်ကေတီသည်သူ့အားထူးထူးဆန်းဆန်းပင်စိတ်မကောင်းအောင်လည်းလှုပ်တတ်သည်သူမှာစိတ်မတန်းဟုပေါ်လင်းနေသည့်အခါမျိုးလဲရှိတတ်သည်တခါတည်းရန်ကေတီသည်စကားမပြောဘဲသူ့တွေးနှင့်သူငေးနေတတ်သည်လဲရှိသည်သူအားသူကအံ့ဖွယ်ရပင်သူ့ပင်ကိုယ်စိတ်ကိုမပြောင်းလဲသူဖြစ်သည်တခါတော့ကေတီကရွှေငွေရတနာဆိုင်တဆိုင်၌ရိုးရိုးကလေးနှင့်ရင်သောမြလွယ်ဆဲကလေးကိုလှလိုက်တာဒါပေမဲ့ဒါမျိုးဟာကျမနဲ့တော့မဆိုင်ပါဘူးဟုအမတ်မထင်ပြောသည်ဖြင့်မိုးရီကဝယ်ပေးသည်ကိုလက်မခံအမျိုးမျိုးချော့မော့ပြောတော့လဲညင်းဆန်၍သာနေလေသည်ဤတွင်မိုးရီလည်းကေတီအဖို့သူ၏စီးစိမ်ချမ်းသာတို့သည်ဘာမှအရာမရောက်ပါတကားဟုအောင့်သက်သက်ဖြင့်ပင်သဘောပေါက်လာရလေတော့သည်ကေတီမှရိုးရိုက်ကားကြီးကိုစီးရ၍လဲမကြည့်နူအစမ်းတကျဲစားကောင်းတောက်ဖွယ်များကိုစားရ၍လဲသူ့မှာမထူကြသို့တော့မူရီစိတ်ဖြည့်စရာတခုကားရှိပါသည်ကီတီကဤအမှုရာတွေကိုဂယုမဆိုင်ဟုဆိုလျင်သူ့ကိုခင်မင်သည်မှာလူကိုခင်မင်ခြင်းဟု၍သာယူဆနိုင်သည်ယခုရက်အနေငယ်အတွင်သူ့အဖို့အတော်ပင်ခရီးရောက်ခဲ့သည်တယောက်နှင့်တယောက်မေတ္တာရောင်ပြန်ဟမ်းမှုဖြင့်ပုံမရင်းနှီးလာကြသည်သူအားတွေ့မြင်လာရသည့်အချိန်၌ကေတီမျက်လုံးကလေးများရုတ်တရက်ကြည်လင်လာခြင်းမျက်နှာကလေးရွှင်လန်းလာခြင်းစသည့်လက္ခဏာတို့တွင်အကဲခတ်၍သိနိုင်လေသည်ရှက်တဲ့ရွင်တဲ့တော်လေထထမြက်မြက်ရှိလာသောအီမိန်ကလေးသည်အချစ်အခင်ဤလှုံ့ဆော်မှုဖြင့်တဖြည်းဖြည်းရင့်ကျက်လာသည်ကိုတွေ့မြင်ရခြင်းသည်မိုရီတသက်တာတွင်နှစ်လူပွဲအရှိဆုံးအတွေ့အကြုံပင်ဖြစ်လေသည်စနေနေ့သို့ရောက်လျင်မိုရီကသူတို့ဗီယန်နာမှခွာ၍ရိုးရိုးအေးအေးကလေးဖြစ်သောရွှမ်းစီးသို့သွားကြရန်အကြံပေးသည်ရွှမ်းစီးကိုကေတီပုံမူသဘောကျလိမ့်မည်ကိုသူသိသည်အကောင်းဆုံးမော်ဦးလေးရဲ့ဟုကေတီကပြောသည်မိုရီကဒါပေမဲ့ဒီနေ့ညတော့အော်ပရာဇက်ယုံမှအထူးပွဲတော်ရှိနေတယ်လိပ်ပြာမဲဇက်ကွက်ထီဗော်လဒီတချင်းဆိုမဲလက်မှတ်ဝယ်တာကံကောင်းလို့သာရခဲ့တာလိုက်မယ်မဟုတ်လားဟုမေးသည်ကေတီကလိုက်မြည်ဆို၍သူတို့ဧကန်မှာပင်ညနေစာစောစောစားလိုက်ကြ၏စားပြီးကြသောအခါမိုရီကစိတ်တော်ရှုပ်เสียပဲတိလာရှင်ကလေးရေဒါပေမဲ့ဒီပွဲကိုသွားရင်ပွဲထိုင်အဝတ်တွေကိုတော့အပြည့်အစုံဝတ်သွားရမယ်ကံကောင်းခြင်းတော့မင်းအဝတ်တိုင်းကိုကျုပ်သိထားလို့မနှောကောင်းမင်းအန်နာကိုမင်းနဲ့တော်တာအသင့်ပြင်ဆင်ထားဖို့ခိုင်းလိုက်တယ်ကေမင်ကျွမ်းဝင်စိတ်ဖြင့်ကေတီပခုံးကိုဖမ်းလျက်မျက်နာနာရောက်အောင်ငုံကဦးလေးကိုအားနာလို့ဖြစ်ဖြစ်ဝေးခဲ့နော်ဟုအချိုသားဆုံးအတန်ဖြင့်ပြောလိုက်သည်မိုရီလည်းအဝေးစားကိုစိန်ဖြင့်အေးအေးဆေးဆေးလဲနေလေသည်သူကိုယ်သူမှန်ထဲတွင်ဆေးဆေးဆက်ဆက်ကြည့်သည်အဘော်အင်ကြီးနောက်မီးရှည်နှင့်လက်စည်းဖြူဆင်ထားလိုက်လျင်သူ၏ရုပ်အသွင်မှအတော်ပင်ကြည့်ကောင်းမြဲဖြစ်သည်ယခုညလည်းသူအေခန်းဘက်သို့ထွက်ခဲ့သည့်အခါတွင်သူ၏ရုပ်သွင်မှတကယ်ပင်ချော၍ငယ်ရုပ်ပေါ်နေမှန်းကိုသူသိသည်များမကြာမီတကားပွင့်လာပြီးနောက်သူရွေးဝယ်ပေးထားသောအစိမ်းအောင်ဝတ်စင်ကိုဝတ်စုံကိုဝတ်စင်လျက်ကေတီထွက်လာသည်ထိုဝတ်စုံနှင့်အတူရှင်၍ချထားပေးခဲ့သောမြလဲဆွဲကလေးကိုပါဝတ်စင်၍လာသည်ဖြင့်ဝမ်းသာရပြန်သည်မျက်လွှာချလျက်ရှက်သွေးကလေးများဖြန်းကာကေတီကသူ့ရှိတွင်ရက်လာသောအခါမိုရီမှပင့်တက်များပင်ရှိုက်မိလေသည်ကေတီရဲ့မင်းကတော့ပြောမပြတတ်အောင်ကိုလှတယ်ကွယ်ဟုမိုရီကဆိုလိုက်သည်အဝေးစားကအလှဆုံးဝစ်လာလို့ဟုထထင်ကောင်းကောင်းပြောလိုက်ပြီးမှပြီးတော့လေဦးလေးကဒီလေဆွဲကိုဝယ်ပေးထားသေးရပဲအန်နာကပြောတယ်ဒါတွင်းထွက်များအစစ်တယ်ဟုဆက်ပြောသည်
Anh nhìn lại ảo lô lì Bà đi xe ở xe ngờ lì rì bà quẹ Kê tì cô yàn đò phía lại mê lù gà Thà rì nè lại ảo chì bèo xù bèo Xì kàng bà yê lù Ảo mì rà bè Mình nè nè nghe ạ truyền Tù rô tì Tà phê phê lè lì ạ xì tò Ở bà rà xe ổng chì tò Yào khè chà bì nào Xông xong mìa gà Mù rì chù tiên lè mè uè yù thà tò Tì tàn khàn tù Pù bì chà tì Ê kê tù Kà lạ gà nì mìa gà lì ạ Tidak lula swa chan-chan tata niya to niya rin Kiti seile poba swa ni nanti gu muri tati thami di Taupa to miyengwen gu seiwe da sa Sei ayong lo shang mu apie pien ngi jine di Muri ga mu kalia nao kong nai thang ga Kiti pakong mo ma cho yu Pue chi man piang pien jinlia si li yi Tivoladi ga italian lo tachin so ma mu Dizelan gu kiti tiya ang pio pia thao me Thaka Japan Pima Pite Salan Amerika Jita Ka Ayashi Pinka Dan Sore Luga Aungtwe Ka Tase Japan Pika Chuchu San Sore Minkaline Letapu Sizinde Hu Asa Chi Ka Salan Gu Pyo Pya Yui Asong Lao Dwin Zasya Senpo Tu Ta La Yui Ti Lai Jato Oba Lekho Tam Ya Gu Cha La ไล่ยาลีดีกันละกาจีเต็นไล่ต่อขามาสายวีมูรีเลสักกูเซเวนซาสวาจีนีต่อเกตีอีเงยเวนุเนต่อมยันนากลีบอนไนเลนหลาไลองตัวไลองตัวไลสีนีต่ออตัวเอ็มเปียมูยารุกูอเกคเคยเนมิเลดีเกตีดีพิอาเซยงเนกาชูชูอีชูชูเซอีกันจมากูจูตีทาดีพิยุยตัสเซงเซกยูนาตันเนติโกเลตุยาดี ปรมาตะคันปิ่ยกะละกาจีจะลาตอคะเกติยะตะเกหุมงเสียกาวเนลุเบหุแม่แช่ชาลีติมูรีกะบ้ามาอนิตตารามะชีเดตะโกกาวตะมาเซ็งตะมาลุเปียวยามะลากวยหุไลยอเปียวไลอิเกติกะกูตระตากูจีตะบีตุมยาตระเบร้อมามะเซ็นซาตะเดลุมิโยหาจะมาพุร่อลุเรมาอะซูซงเบหุโซติ ดูเรียนแข่งปีขานีแข่งเรื่องมีมียาเมงก้าชูชูเซนแม่เอ็งทุ่ยเอ็งเด็กกว่าเรื่องย่าเซมยอนีจ่าอันใดติดสามเมตต์ตุ้ชิตุโกสองตีแข่งกูพยาเลียชีเซนเซเซมบอมาเจ้ากวยเวียล้วนตีแต่ปอลาตะเพี้ยเกตีบาเบียนนายเมียอีมียาซีจ่าลาตีโกมูรีเมียดีทุ่ยเอ็งตุก้าเชิดตุก้าอยู่จี้อะไรเซมก้าวเสียพี่เนี่ยเปลี่ยนจ่าเมลีหูพยาไลอีเกตีก้า เฮ้ไม่เปลี่ยนบ่าวเซ็งเยสยาไปแม่จิโลเตกาวเนี่ยแคมเป้เบงคลีขมยาตนาบายเนาะลูรีฮาตะเกเบลูมะซาวยัสแซดะจะดาเบเนาะหุซุเนสวาเปียวเยอะตันเตยตวาดิโตตอตุเซโกตุเตยเยอินดรีเซไลดิตะเตยอะแคมปยานิเซยีนาเวตะนาเวซะแลนตะชอกลงเนี่ยอะซงตะตรึชูชูซันมิมิโกมิมิตะยิเตยตวาดิอะทิเกติตุเซโกเท็งชุยทาเกดิ กะละกาจะลาดีเฉยไนเกตีงูมณีรอตู้ตอตู้อลวนนาโกเสร็จละมะคันไนโดติอะลากางโกงงทาลีดีอเปียนกาเรรึเกตีกะจม้าดีญ่าอูรอตะตะมิรอมาบ่ฮู้บาวจม้าเสกโกเต้ยเต้ยโกที่ไข่ดาเบอะกางซงอปายกะรออูลีเนดูจี้ยาดาเบหุเปียวดีนุ้เสกญินตาซวาเบ Muri ka kiti lakali ko swe kain tha lai di Thoto kain tha lai to kiti lakko Turu hote to piyayao cha bhi yui Dali ka phyen turu nito thato tacha di athi malo to Turu yi eganda ka ko muri ka phyen yui kiti aang kho ta zin Muri kain tha to kiti lakchangali miyari Tasa sa tui tu liya shi ti ko tui ya tike to bhe Muri yinti le lim bhyan swa khong liya shi li di Muri ka เกติเสยเอาแยกกันในโรงแรมชิดดีเลยเกติเดียวเทลุไลอามารังเซ็งมิชาบูหูเปลี่ยวไลดีองซองเนี่ยมีเดลงตาทอนทายุยแคนเดรนไนแคมเมมินตาเลนเลียชีตรุดเดียวเนี่ยเดียวยันเดเชนสายุยยันนิจาดีเนียเรนมองยิ่งจานิดีมูริกะบาลุปิยามเลยเกติเมย์บลูมยาพี่เนลโลเลหูเมดีมาเปลี่ยวแต่ผู้จะมาจะมาเย็นเนี่ยมาฮาดาดาจี จะมาจะข้ามมาที่ลุงมาเพียบบูบูแต่เช่นเนี่ยมาเวสิ่งเล่นยืดเดียวเลยเปลี่ยวบารี
Uleshi ni ta be, benne miyene a haya male, kiti ye. Tire, o ti bare, piasa rea, luyo mao, miyagre a, ule ne blau qua chare, sura, trimira be. Tape me arajang katabe, hu pio ye, attente doaga, miye miaga, si cha la jabia lidi. Murika, kiti, migo, lechang mia pien, penga, miye pien soto, mia nagaligo, mo yu laiti. Kiti li ye, meo ule chene vi. Kedile uliu chedelu tene hu pioga, yei su shuelia ben shido, kedi a nanai lidi. Tonak de canadrin, kedi di, tu perado, muri yen ongo, bampie alia ngoyen, ulie, kedi ale uliu te chedababi, dabi me hu suga, muri lamang miata ma yung twalai bilin, mapi babu ulie hu ngu shai kap yolai. Tabi me babilu mapi amale kedi, dia guria chedabi ha be. เดี๋ยวในเดียวไม่ต้องนั่งแล้วกวาดวินีย์ก็เชื่อเลยว่ามันละอุลีย์ยังกวาดยังเบาอะคุเบจะมาเห็นเราแกว่าบีมาตัวเบนีบอกกี่ทีเอมาเพียบบุอุลีจะมาเอาหูมาลูนีเดอุลีวิลีกันเลยมีอันนี้เดปีรอจะมาไม่เอาตัวบ้าไม่รู้กระดิบิทากันละไม่เอาเราเพราะมากระดิบไม่เพียบบุเพราะมาไม่เพียบบุมูรีเล่ที่เดินเพียก้า กี่ทีไม่ตัวยาบุหูโซยเกี่ยทีเลิกเอาไว้ก็เพนสุไลยุกี่ทีเป็นยังไงมาไม่ตัวยาบุหูโซไลตีเพียร์ตะเคียนลูโรจังหูตัวยามาจะมารุนยาวสลงอจูดตัวยามาบ้านเช่นกี่ทีก็ตุเลกูตุยงยุทธะค่ะแค่ในตัววินดาตีเรนมูริเล่เสียเทเรนบาลังเซนยุจันยิเลย์ตัวต่อปุ่นในตัวนั่งเลยเฉยเพียงกี่ทีอาตัวเฉดีกูตีลายาตัวจังมาจามีเว้นต่างมุกกะเกล้าดี ที่เชลังเคยก้าด้าซีเคเคเรโกจอลนัยดีมีดีนิพิมเป็นพิเศษเกี่ยวดูยาอายุมีสวิตเซอร์แลนด์ตัวตัวยาวเฉยเรนเนจานีบิโกตัวยาดีกูยังเนื้อเขียนพิลาเลดอกางเกอเอาเรนพิลาดาวปาดอคาปาปาชงล้านเนสวนสีตัวยาวยืดตัวนี้ว่าจะตีตายเอามูรีดี เกี่ยวอลูไลค่ะนาอุดาเซเซจายาเรนโกนเอาอมุยาโกเจนเจสวาซังซีเทงเตงยุนิเคจายาดีอิมยาเลสเตอเนนิเกมยาเรนมูริกะเกตีอาอัลเบตดังจีเนมพุยพุยกมูกงดันตุแลนชาวคอตาดียาเบตเรนซาจิกันเนกะมิเลนโบอันนี้เรนเกตีนาทาวเยเฮนเดมูเซปาซาติกีดาปิญญาชินโน กีดาแต่แต่ยามยาโกมูริกะพูนพิยาดีตุเปียยาวลาดีโกมีตุมาไม่ติดใจดีอยู่เอเดเลไม่เชื่อดีที่บัวมิวไหนนิทานยาดีมาตามแม่อาเพียนตายาเชมีบาบีเด็กก้าตัวต่อนาอุดาเสจ้าเสสมูเตมานิเตเพียตุมาเสกะไม่เพียวทบเย่นาวต้องเย่จ่ายวิลียาวลาเลงกีดียาตายารมีเพียตุสงชงยามี สิบเอ็ดอังเอียมีสุดที่อดีตเพียงแต่น้องๆแค่สามเดียดีสิบวันนั้นก็เลยตัวในสิ่งเหล่านี้ดีกี่ทีก็เลยมีตัวมาพยองพยายามมีอดีตเรื่องมูริมาเช่นนายยงดามก็มาเจนสีแต่เอาสิบเดือนวิวเนคเลยดีกี่ทีอาตัวมาเช็ดเกิดตัวลงในตัวจังก็มาหกกี่ทีมาเลยตัวเนตตาเนตตัวเล็กก็มาโดนสัตว์ที่มีการมีเลี้ยงตัวมาเลยต้องขายยาดีตาตัวเศษเรื่อง ลูเลดเรนตุดีมูรีอาแจนดาดอมยาลมยาเพียงงี้ใส่จีเนติโกตุยาเดดีแจนดาเนดเรนมูรีดีเซกันโอจีอีคลิมยาเพียจาดอแฮนเนสูซิโรโกเพคอไลดีตุโรอาเกดีเนไม่เผื่อเบบีเลี้ยเชอรี่เกนเนไลมอพยอยมยาใจจีดีโทนาตุโรลีเอาตาลินเนปาลาบีเลี้ยเซมเบนิลาเบนจีอีเป็นลองโตโตจีด้วยเจนยุเจนเยตอเนบุเอมยาเพียง เนื้อเยื่อจีเหล่ากระจายดีนุยขาก็คลิมยาสีแดงตู้เซนบีทาเกตต์แทนจูมยาโกเป็นลองเรียนยังยืดชีทาก็เน้นเปลี่ยนยาโกจงอยู่จัดดีเยลองคลิมยาอย่างเลเล่ออนไลน์ให้ไลเพียคลิมยาเปลี่ยนใจดีเพียเช่มูริกะเชื่อดีเอลีแดงเข้ามามาเพีย ที่ลูกคลีริมอยู่ไม่รู้จะบูลาเกดีหูไม่ไรดีด้วยเกดีมาเยอะดีเอตาที่อยู่น่าจะตัวที่เกิดตัวผิวแพ้ผิวย่อเพียตัวเกดี
Kitty Abejan to be swanty, Mieta, Yenne Techa, Sitting Osa Ne, a chinny rogo, Yenne Yabadani, Tony Yeniga, Lenshaw Jaye, Muriga, Nivang Kitty, and Nahang go pianom Sajababu, Tabi make Kitty a year jetrigo, Punale Yay, come at ten eh. Kitty Joko, Sundara Meha, Kitty target a great courage, Jamla, who be like thee. ကလေးကြောင့်လေတကြောင်ပေါ့တကယ်ကျမတို့မှာကိုယုံကြည်အောင်လုပ်ရမယ်ဆိုရဲတာဝန်တစ်ခုအနေနဲ့လုပ်ရတာပါအခုကျမတို့ဟာခေတ်ကာလဆိုကြီးမှာနေနေကြရတယ်ဒီလူလောကကြီးဟာအတွင်းကလှိုက်စားပြီးပျက်စီးသွားတော့မယ်ထာဝရဘုရားသခင်နဲ့ဝေးရကိုမျောပါနေတယ်လူတိုင်းလူတိုင်းဟာကိုတက်နိုင်တာကိုမလုပ်ကြရင်ဒီဘေးဆိုးကြီးကမလွတ်မြောက်နိုင်ကြဘူးအန်ကယ်ဝီလီပြောတယ်လို့ မြစ်တာတရားဟာအမုန်းထက်ဆွမ်းအားကြီးမားတယ်ဆိုတာထင်ရှားအောင်ပြရမယ်။တတိယချိုးချံစိတ်ရဲ့နဲ့လှူဒန်းပေးကန်းတာစတာတွေဟာရက်ဆက်ကြံကြုံစိတ်ရဲ့တကူကောင်းဆန်စိတ်ရဲ့ကြောက်ရွံ့စိတ်ရဲ့ဆိုတာတွေကိုအောင်းနိုင်တယ်ဆိုတာကိုလည်းပြကြရမယ်။မိုးရေဖို့သူသည်ဤကမ္ဘာလောကကြီးတဲ့တွင်အသက်ထဆုံးသူနေခြင်းသည့်အချိုးဖြင့်နေသွားနိုင်မည်ဆိုသည့်အတွေးမျိုးမှလွဲ၍ ဤကဘာလောကကြီးအခြေအနေကိုတွေးမနေအားခဲ့ပြီးသူရရင်ကေတီဤရိုးရိုးသားသားစိတ်အားထက်သန်မှုကိုကသူတကယ်ပင်လေးစားမိသည်။အော်မင်းကတာဝန်သိစိတ်ဝန်ထမ်းစိတ်တို့ကိုအကြောင်းပြုပြီးတော့ဆင်းရဲညဉ့်ညံတဲ့ဘဝမျိုးမှာနေဖို့ဆုံးဖြတ်ချက်ချလိုက်တယ်ပေါ့။ညဉ့်ညဉ့်ညံညံဟုတ်တယ်အဲ့ဒါလိုဘဝမျိုးကအရာတွေဆုလက်မျိုးဦးလေးမသိဘူးနော်။ ကိုကျိုးကိုစီဘွားစွန့်ထားရတဲ့ဘွားမျိုးပဲလူရဲလူဖြစ်လာရင်ဒီလိုပဲနေရမှာပေါ့ဦးလေးဝီလီလာတော့ကြည့်သူဟာကဘာပေါ်မှာအပျော်ဆုံးလူတစ်ယောက်ပါမိုးရီကနားမလည်နိုင်တော့ကြည့်လူမနှောသည့်တော်ကြီးခေါင်ခေါင်မှနေ၍တကယ်ပျော်နိုင်ပါမလို့သူစိတ်တို့သည်ခြောက်ခြားရလာလေသည်ကေတီကဆက်လက်၍ပျော်ယုံတင်ဘဲကအုံမလဲဦးလေးရဲ့ရောင်ရဲစိတ်တို့ လူဘွားမှာကောင်းကျိုးဆောင်ရပဲဟဲ့ဆိုတာတွေလည်းရှိသေးတယ်အပြော်နောက်ကိုကြီးတကောက်ကောက်လိုက်နေဒါတွေကိုပမာရနိုင်ပါမလဲအိုကျမဒါတွေကိုရှင်းလင်းအောင်တော့မပြောပြတတ်ဘူးဒါပေမဲ့ဟုဆိုကဦးလေးဟာဆရာဝန်လုပ်ကိုသာလုပ်ခဲ့ရင်ဦးလေးသိပါလိမ့်မယ်ကျမပြောတာအမှားပါရင်ခွင့်လွှတ်ပါဦးလေးဆရာဝန်အလုပ်သာလုပ်ခဲ့ရင်အခုဦးလေးဘွားထက်အစာပေါင်းများစွာပိုပြီးပြောတဲ့ဘွားမျိုးရောက်ခဲ့မှာ
ည်သည့်စကားများဖြစ်ကြတော့လေဤစကားများတွင်အမှန်တရားပါသည်ဟုဆိုရယုံမြသာမဟုတ်ချေဤလောကဤတရားမူများနောက်တကောက်ကောက်ပါခဲ့သောသူဘဝတွင်သူအားမတ်တက်ကလဲလူခမန်းစိတ်ပင်ပန်းစေခဲ့သောနှလုံးပူပန်မှုညီးငွေစိတ်ကုန်ခံမှုနောင်တရမှုဆိုသည်တို့ကလွဲ၍ဘာများတွေ့ခဲ့ရသနည်းယုတ်တရက်သူကိုယ်သူတနာသည့်စိတ်များဝင်လာကကျုပ်အမြဲတမ်းပဲကောင်းတာကိုလှုပ်ချင်ခဲ့ပါတယ်ဒါပေမဲ့ပဝင်းကျင်ခြေနေတွေကကျုပ်အနေနဲ့မတော်လှန်နိုင်အောင်ကိုဆွဲဆောင်အားကြီးခဲ့တယ်လူငယ်တယောက်အနေနဲ့အပြက်စီးနဲ့ကြုံရမယ့်အိမ်နောက်ရင်းမှာထောင်ဖန်းတာကိုခံခဲ့ရတယ်ပြီးတော့နှစ်ပေါင်းများစွာအမေရိကမှာစီစုံနွားလိုမူးချာပတ်ချာဘွားနဲ့ကြုံခဲ့ရတယ်ဟုပြောသည်ကေဒီကဒါပေမဲ့ဦးလေးဟာတကယ်လူကောင်းပါဟုစိတ်အားထက်သန်စွာပြောလိုက်ပြီးမှအဲ့ဒါလို့ဦးလေးဟာလူကောင်းဖြစ်တယ်ဆိုတာကိုဦးလေးကိုယ်တိုင်ထင်ရှားအောင်ပြဖို့အခွင့်ကောင်းပဲလိုနေတာပါဦးလေးအနေနဲ့တကယ်မြင့်မြတ်တဲ့အလုပ်တွေကိုလုပ်ဖို့အချိန်ရှိပါသေးတယ်ဟုဆက်ပြောလိုက်၏မိုးရင်းမှာစိတ်လှုပ်ရှားလွန်းနေ၍ဘာမှပြန်မပြောလိုက်နိုင်သို့တော့ကိတိပြောစကားမှန်သည်ဆိုကမှန်သည်ကိုကသူသိသည်မြင့်မြတ်သည့်အလုပ်မျိုးကိုလှုပ်ဆောင်နိုင်သည့်စံပကသည်သူမှအမှန်ပင်ရှိသေးသည်သူအားဝီလင်စကီကခမားဟိုပြန်ရောက်ရင်အကျိုးပြုလုပ်ငန်းတစ်ခုခုရှာပြီးလှုပ်ဖြစ်အောင်လှုပ်ဆန်းပါဗျာတခြားလူတွေနဲ့ပတ်သက်တာမျိုးပေါ့ခမားကိုကျိုးကိုမေ့ပြီးထားနိုင်မယ်အလုပ်မျိုးပေါ့ဟုနောက်ဆုံးမှားလိုက်သည့်စကားများကိုပြေး၍တတိယလိုက်မိသည်ထိုစကားကိုသူအဘယ်ကြောင့်မေ့နေမိပါလဲကေတီကပြောမှပင်သူတတိယတော်သည်ငုံ၍လျှောက်လာရမှသူမောကြည့်လိုက်သောအခါရခင်တစ်ခေါက်ကသူတို့ခဏဝင်နား၍ကော်ဖီတောက်ခဲ့ကြသောတောင်ပေါ်တဲကလေးအနီးသို့ရောက်ခဲ့ပြီးကိုတွေ့ရလေသည်ယခုလည်းအ
Angie SMPA, Kawayo Duty Alma Dinwe, Karin Yata Dodo, Dodu Majiga, Drugo, Si Jonin Nibi Pieti, Niangji Toja Nidole, Emia Nido, Teta Champion Rin Tanjadi, Druneo Aja, Drizia, Yiji Gaysa to Coop Pieponia, Shinibigo, Niao Salombe, Dini Jadi, Moriga Kitty. Lurai Lurai ma, the get a job you long, he meant at a cuckoo sheet and ass round Ule wink her mare Ule nene Kitty dra, Ule mashida, along bong babu ha, Eddie long and bay loo ten kede, Edo, Ule low put loo and need it, a low driga, Ditamaka, myala, ma go, who, pure line, Kitty ma, Nakangalim ya, de yaw ya, lonely, eh? Parile Ule ye, who, me like thee? Kitty mdremi bula. Tao miela, kitty bell lopida bay, tata kitty, kitty ulio to give a luni the laque. They go lurabo ulie, ulio kitty ne do like a si genera. Lessa that dot the logo, Murile, say tega, don't lonely yet, kitty o, mame meton, gene midi, say ginger lare, lungere de chain long, tizagao, jaya limalalu, do yenda mamane, sauni keabala, shakuma ea pico, do tilaya lady. Say, I win it, they go loo by Uli, eh? And get willy got. Say, uncle, the cool sound who sees in it early. Homa Uli net den it, Dore low dream, maba. Uli, say, they are, they got. Dear queen, ye mube, shiny daba. Bido, Uli net tomorrow, do do a low low jaya, maba. Kitty net do nibble so ye, Uli nyale yon, piape so pime. Ta, tabe me kitty, eh? Uli saving ya way you get a jala be quay. Uli sabian zila and canaline yabade, Uli and yen de gauna beha. Tabi me, the char kerkerile, she did eh, who soga, Ziga in lighten the say sandagale, Messan yengan, when labian the pie. We jig a sari, dia dao andri, bidole, kitty did it, I may, Ulia, kitty lo, padaria, can shine to mahodo, tiki sari ma, kitty yonji the lo, yonji bomio, machine I baby, who sap your lily. Uli a cool long mess, red alone muha, a gong song pata diabo. Low dying it, Jesu Ros Rago, Uli Tila Valley me. Oh, Tariga, Piolu Pieta Kisarim Ho Babu, Jenemabe, Kansabi Tiara Mu, Uli Le Lila K, Edelu Tia Mababe. Through legend, Sammy Dajabi, Kitty Winyan Dile, Muri Tendo, Sangwin, Kubian Dati, Shilidi. Through Ain Piela, Down Yugali Boringa. Murigale, two drapes into shall la the pien, no say swabbing, lage jadi. Yadi uru the rinch in yajagale, nin jam ye who so di, gong kin belle, mong mile at iset dinye nidi. Nilon nini jidi, dom ya in auto, a lim yan sing quenly at shidi. Through me bian sito, kato to sen la jaga, shuan si bedo, dado, langaling ne, gan lampia, lamajio, pietam ye a building. MG Garnigali de Zidi, Chigane brave and yellow billion, Gabo ma, hello, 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 who, Wanda Ele, no sell like them, yeah. Go lune, do bare lo aminida, who sap your light de go, sala jaya biendi. Morile, do drapian do shall lia ma, yoti at language, zila de drin, Archie stent go, drilla yadi, Archie ga, Dwamia poam, pionli at lagan be like de go, Morile, hello ye. Jinji poi zwa, sui no selayadi. Tuga, janome sweet yaw yet to me, Mrs. Akeba, tu uliga, Africa ma, tadanabu siali, tu labi song jame. Ha, say when zazia baby, twitching badabia, tia, Mrs. Akeka, muri ain mabe, dead la. Okay, tabi me, majakin jama, Africa, o diabame. Oh, Kamyale, Dita the Nabu, why not that? Any pwede gabela. Kitty up, young the web yembe. Jama, do not use yamaba. Quibuma, Jama Ulia say on South or Wine Gubulo, Daya Maba. Who, Bianbio like the Pier, Muri, say Terry, Adobe, now shed Pieto Lady. Stinch gap, young Liet, Gangba Bia, the Lau and the Yare Niaga, Ludaga Trebi Nijarong, Kamya, Eddie would dame, sir. Kisa, the nine alone at the neck kisa baby. Get to a laome, joked up honey bee. Pasta Lucy, dobby, calidium, yellow yawene. Get to a menor, Mrs. Arcap.
တတကိုလူခမားပြန်ရောက်လာတာဝမ်းသာတပြားဟုနှုတ်ဆက်ရင်းထွက်သွားသည်ကေတီယောက်ခလေးတွေကိုသွားဖြောပြပေးတယ်ဆိုတော့ကောင်းတာပေါ့နော်သူဟာလူကောင်းပေါ့ဟုဆိုလိုက်သည်မိုရီကသူကဒါမျိုးတွေပဲအမြဲလိုက်လုပ်နေတာပဲဒါပေမဲ့တကယ်ဘယုတ်ပဲဟုပြောလိုက်ပြီးလင်စိတ်ထဲကလည်းဒုက္ခပါပဲဟုညင်းမိသည်ကေတီနှင့်အတူသူပြန်ရောက်လာသည့်တရင်သည်နိုင်ဝက်အတွင်းတနေလုံးပြန့်နှံ့သွားတော်မူ။အမှန်ပါသည်။သူတို့အိမ်ပြန်ရောက်မဆိုင်ပင်တယ်လီဖုန်းကမြည်တော်သည်။သူစိတ်ထဲကနမိတ်ဖတ်သလိုထင်ခဲမိသည့်အတိုင်းဖရီဒါ၏အတန်ကိုကြားလိုက်ရသည်။မိတ်ဆွေကြီးအိမ်ပြန်ရောက်လာပြီကိုတိတ်ဝမ်းသာပါれ။ပြန်ရောက်နေတာကိုခုမှပဲကြားရတော့တယ်။ကျမကိုဘာဖြစ်လို့အသိမပေးလဲရှင်။ကျမအဖြစ်ရှင့်ကိုအောက်မေ့လိုက်ရတာ။ရှင်ရောရှင့်ဧည့်သည်တော်ကလေးရောကျမစီကိုတခုခုလာတောက်လှဲကြပါအောင်ရှင့်ဖရီဒါယခုကဲ့သို့ကျူးကျူးကြော်ကြော်ဖုန်းဆက်လိုက်သည်ကိုမိုရီစိတ်ထဲ၌မကြည်မနှက်ဖြစ်ရသည်မှာအံ့ဩစရာပင်ကောင်းနေသည်ဖရီဒါပြောလိုက်သည့်စကားများကိုသာမကပြောဟန်နှင့်လေးတန်တို့ကိုပါသဘောမကျတို့ဖြင့်သူကလာခြင်းပါတယ်ဗျဒါပေမဲ့ခရီးထွက်နေတဲ့အတွင်းကပြစ်ထားခဲ့ရတဲ့ဟာကလေးတွေကြည်ရှင်းနေရတော့လှုပ်စရာအလုပ်တွေကတိတ်မြန်းနေလို့ပါကျွန်တော်စီကိုလာမဲ့တခြားဧည့်သည်တယောက်ရောက်လာတဲ့အခါခမည်းဒီကိုလာပြီးနှစ်ယောက်စလုံးနဲ့တွေ့နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ဟုဆိုကာစကားဆောက်ကိုတူတူဖြင့်ဖြတ်လိုက်သည်သူစိတ်ထဲတွင်ထူးထူးဆန်းဆန်းပင်သူသည်အချိန်လူ၍နေရသည်ဟုထင်မိသည်ကေတီသူခန်းသို့တက်သွားပြီးနောက်ညနေစာစားချိန်ထိဆင်းမလာတော့ချေဆင်းလာသောအခါတွင်မိုရီသဘောကျစီရန်အစိမ်းရောင်ဝတ်စုံကိုဝတ်ဆင်လာခဲ့သည်မိုရီပဝင်ခိုက်ရပြန်ပြီးသူ့ဖို့မူတမိုးအောင်တယောက်ပင်ထိုနေ့ကတညနေခင်းလုံးမှာသူ့ဘဝကံကြမ္မာကိုဖန်တီးမြည်အဆုံးဖြတ်ကိုချမှတ်ရန်အတွေးများဖြင့်သာအချိန်ကုန်ခဲ့လေသည်ကေတီစောစောအိပ်ရာဝင်သွားသောအခါမိုရီလည်းအပေါ်ထက်ကေတီအခန်းမှတဲတဲမြကြားနေရသောခြေတံကလေးတို့ကိုနားဆွင့်ထောင်ရင်းမိနစ်ပေါင်းများစွာကြာသွားသည်ထို့နောက်ပြတင်းကြီးသုံးပေါက်နှင့်တစ်ပေါက်ကိုဖွင့်ကညင်းမောင်ထဲသို့စိုက်၍ကြည့်လိုက်သည်ညနေဆောင်ကပင်လင်းနှင်းသည်တဖွဲဖွဲကြားလျက်ရှိသည်ယခုမူပန်းဥယျာဉ်တစ်ခုလုံးတွင်နှင်းပွင့်များဖုံးအုပ်လျက်ရှိကရေအိုင်မောင်ထူထဲတွင်စံတဝါဝါသွားလျက်ရှိသောရေရက်တင်ပေါ်ဒစဉ်ဤအောဝောတန်နှင့်မြောက်လီဝှေ့တန်တက်တဲတို့မှတပါဘာမှမကြိုက်ရညသည်တိတ်ဆိတ်၍နေလေသည်တောင်ပေါ်စီမဝေးဝိုင်း၍လေပွေဖြင့်တိုက်ခတ်ဆင်းလာတတ်သောမြောက်လီအကြောင်းသူကောင်းကောင်းသိသည်၅မိနစ်ခန့်အတွင်းတွင်အိမ်ပတ်လည်း၌တူးမြည်လျက်ပြတင်းတကားရွက်များကိုတကြွကြွနေအောင်တိုးဝေ၍အိမ်မိုးအုပ်ချုပ်များကွာထွက်လူမတက်တိုက်ခတ်လာသည်လေသည်ပုံမိုးအေးလာကဝေးဝေးလည်းလွင့်ပါနေသောနှင်းပွင့်ကလေးများကိုကျွတ်သွားအောင်ခဲစီလျက်ရှိသည်ထို့နောက်တဖြောင်းဖြောင်းကြွေကြလာသောနှင်းသည်များလီဝိယာတို့အဆုတ်လိုက်ပါလာသောနှင်းပွင့်များနှင့်ယောနောကပုံမူစူညံစွာကြလာသည်တစ်ပင်တို့သည်လည်းလေးသေးတွင်စီးမကြဝါမကြရိမ့်ကား၍နေကြလေတော့သည်သူပြတင်းကိုပြန်ပိတ်ခါကေတီမှုန်တိုင်းကြောင့်စိတ်နှောက်ရှက်များဖြစ်နေပြီလားမသိဟုတွေးနေသည်ကေတီတယောက်ထဲညာဤဝုံဝုံတိုင်းတိုင်းအတန်များကိုမျက်လုံးဝိုင်းသားဖြင့်နားထောင်ရင်းအိတ်မပြောနိုင်ဖြစ်နေမည်ကိုတွေးမိတနာမိသည်သို့သောသူသွား၍မဖြစ်သူစိတ်ကိုငြိမ်စေရန်စောင်းစင်မှအထုပ်ပတိစာအုပ်အသစ်တုပ်ကိုဆွဲယူကကလထိုင်တစ်လုံး၌ပြစ်ထိုင်လိုက်သည်သို့သောသူစားဖက်၍မရသူထပြီးနောက်ခေါင်းငုံလျက်ခေါက်ထုပ်ခေါက်ပြန်လျှောက်ပြန်သည်ထို့နောက်သူတုံကနေရက်လိုက်ပြီးလျှင်သူပြက်တနာအစစ်ကိုရင်ဆိုင်လိုက်သည်သူမွေးရမည်သို့သူပြန်သွားခဲ့သည်မှာသူဘဝအမားကိုအဖက်စေရန်အပူတပြင်းလိုအပ်သောကြောင့်ဖြစ်သည်ယခုကေတီကထိုသူပြင်နိုင်ရန်ခွင့်ရေးကိုပေးနေုံမကမွန်မြဲလှသောသူ့အချစ်သူ့မြတ်တာကိုပါတပါထဲပေးထားသည်သူမြည်သို့ငင်းနိုင်မည်နီကေတီကိုဆုံးရှုံးရမည်သာဆိုလျင်သူ့ဘဝနေခြင်းစရာကောင်းတော်မည်မဟုတ်နုပြိုစင်ကကျူးလွန်ခဲ့သည့်စိတ်မချမ်းသာစရာအမှားအယွင်းမှသူဤတင်ခန်းစာရခဲ့ပြီးမဟုတ်ပါလောယခုသူကေတီနှင့်အတူခွေးဘူးသို့လိုက်သွား၍သူ့ဖို့ကံကြမ္မာကဖန်တီးပေးထားသောလုပ်ကိုလုပ်ရန်သူ့ကိုယ်သူပုံအပ်လိုက်တော်မူကေတီကပြုပြင်ပေးမည်လူသစ်စိတ်သစ်ဘဝကိုသူတကယ်ပင်လိုချင်ပါသည်ရအောင်လဲသူယူမည်ထို့နောက်
ตุนงมาแตนถั่วอยู่งาตั้วเมดีตะนี้เว่ရှိတယ်ဟုဆိုလိုက်မိလေသည်ဤစကားများကိုตุนงมาထုတ်၍ဆိုလိုက်ပြီးတော့ခါตุမပခုံးပေါ်ကဝင်းထုတ်ကြီးတစ်ခုကြာသွားတကယ်သူပေါ်ပါသွားသည်ဟုထင်ရလေသည်စိတ်ကပြောင်းလဲရုပ်ပါပြောင်းမတက်ရှိပါတကားကီတီကကျေးဇူးတော်အကြောင်းပြောခဲ့သည်ယခုပင်လင်သူသည်ကျေးဇူးတော်ဆိုသည်ကိုသူအသွေးသားတဲ့သူစိတ်ဝင်လာတကယ်သူတွေ့လိုက်ရသည်အထက်သို့မောကြည့်လိုက်သည်တွင်အလင်းအောင်တစ်ခုဖြာထွက်လာတကယ်သူထင်လိုက်ရ၍သူကိုယ်သူလည်းကောင်းကင်ဘုံနှင့်တဆက်တည်းဖြစ်သွားတကယ်သူတွေ့လိုက်ရသည်နောက်တပြေးပြေးချင်းပဲသူစိတ်ရောကိုရောပေါ်ပါသွားသည်ဖြူဖွယ်ကိစ္စပြီးပြီးအာဇာနီပုဂ္ဂိုလ်တို့ရွေးချယ်သည့်လမ်းကိုသူရွေးချယ်လိုက်ပြီးဘလောက်လွယ်တယ်လဲကဲတစ္ဆာတရားကိုလက်ခံပြီးကိုကိုတိုင်းတစ္ဆာတရားအတွက်ပေးလှူလိုက်ပြီးရင်အားလုံးပြီးတာပဲဘာကြောင့်များအခုချိန်ထိသူဆိုင်ငံ့နေခဲ့မိပါလဲကိတိခမမတင်မကြနဲ့ရင်မပြီးတောကနဲ့စောင့်နေရှာရောမေသူ့ကိုနောက်ထပ်နိုင်အများကြီးစိုးရင်တော့ကဖြစ်မနေရလေအောင်ခုပဲပြောလိုက်နိုင်ရင်ကောင်းမယ်သူသည်အပေါ်ထဲရှိသူ၏အိမ်ခန်းသို့တက်လာခဲ့ပြီးနောက်အဝေးစားများကိုချွတ်ခါညင်ဝိအင်ကြီးရှိကိုဝင်းလျက်အိယာစွန်းတွင်ထိုင်နေမိသည်သူ့ဆုံးဖြတ်ချက်တရင်ကောင်းကိုကြာကြာဆိုင်းမထားခြင်းပေကေတီအိမ်များပြောနေပြီလားမအိပ်သေးဘူးဆိုရင်ခုပဲတရင်ကောင်းကိုသွားပြောလိုက်ရင်ခရစ်ယာန်ကောင်းတယောက်ပြီးပြီးညတာယာရောက်မယ်ဟုတွင်မိကရင်ထဲကတဒိန်ဒိန်ခုန်လျက်ခြေဖျားထောက်၍ကေတီခန်းသို့လာခဲ့ပြီးလျှင်တကားကိုအသားအရာတွန်းရင်းကေတီရေဟုလေးတန်းအုပ်အုပ်ဖြင့်ခေါ်လိုက်၏မောင်နှင်းမှလှုပ်ရှားတန်ကြားလိုက်ရပြီးနောက်ရုတ်တရက်လန့်သွားသည့်လေးတန်းဖြင့်ကေတီကခတ်ထိုးထိုးခတ်တိုးတိုးပြန်ထူလိုက်သည့်အတန်ကိုကြားလိုက်ရသည်ကေတီရေမုံတိုင်းကြောင့်ကေတီအိတ်မပြောသေးပေဘူးလို့အောက်မိတယ်။အရေးကြီးတဲ့စကားတခွန်ပြောစရာရှိလို့ကွယ်ဟုဆိုကကေတီအိတ်ရာဘီသို့သွား၍ဒူးထောက်လိုက်သည်။အလင်းရောင်ပြပြကလေးတွင်ကေတီခေါင်းကိုခေါင်းပေါ်၌ခရေးရေးမြတွေ့ရ၍ဗလာဖြစ်နေသောလက်မောင်းတစ်ဖက်ကအိတ်ရခင်းပေါ်တွင်တင်လျက်မြင်ရသည်။မိုးရီကကေတီလက်ကိုအသာအရာတို့လိုက်၍ကေတီလေးရေဦးလေးကေတီနဲ့အတူလိုက်ခဲ့မယ်ဟုပြောလိုက်သည်။ကေတီကစိတ်လုံရှားလျက်လေတန်တူတူဖြင့်ဦးလေးရဲ့ဟုဆိုလိုက်တန်ကြားရသည်ကေတီရပျော်ကြီးပျော်သွားသည်ကိုမိုးရီသိလိုက်၏ဂျေဇုတင်လိုက်တာဦးလေးရဲ့ဦးလိုက်သေးလိုက်ဂျေဇုတင်ပါတယ်ကျမအခုဒီမှာလှဲနေရင်ပဲဒီစကားကြားချင်လုံးလုံးတောင့်တနေမိပါသေးတယ်ဟုပြောလိုက်သည်ကေတီအိတ်မပြောပဲစောင့်နေရမှာဆိုလို့လာပြောတာလေဦးလေးဒီမှာခဏနေပြီးစကားပြောမယ်နော်နေပါဦးလေးကေတီမီးဖွင့်လိုက်ရမလားအဖွဲ့မှနဲ့ကွယ်ကေတီကိုမြင်နေရတာပဲကေတီကတက်ပြင်းချလိုက်ပြီးမှပြောလိုက်တာဦးလေးရဲ့အခုပဲကေတီဘာတွေတွေးနေလဲဘာတွေစိတ်ကူးရင်နေလဲသိလားဦးလေးနဲ့ကေတီတို့အတူတူခွေးဘူးကိုရောက်နေပြီးအဲ့ဒီကသာသနာပြုဖျားဝဲကျောင်းမှာဦးလေးဝီလီကကေတီတို့ကိုလက်ထပ်ပေးတယ်လို့စိတ်ကူးကြည့်နေတယ်လေဟုပြောပြသည်ဒီလိုဖြစ်ရမှာပေါ့ကေတီလေးရဲ့မိုးရီလည်းရင်များဖို့ကကေတီလမ်းမောင်းကလေးကိုပုတ်တက်၍နေမိလေ၏အပြင်ဘက်၌ကမိုးတီမိုးပေါတို့သည်ပြတင်းပေါက်များပေါ်သို့တဖြောင်းဖြောင်းရိုက်ခက်လျက်ရှိကြ၏ထို့နောက်လျှက်စီးတစ်ချက်လက်ကမိုးထေချုံတန်ပေါ်လာသည်မိုးရီနှဲငယ်တုန်သွားသည်ဦးလေးချမ်းနေပြီစောင့်တထဲယူချုံထားပါလားဟုတ်တယ်အီးလိုက်တာဟုဆိုကလေချောင်း၌တစ်ဆူလာတော့လေသူတည်ငြိမ်စွာပင်ကေတီအိယာဘုံမျှချုံမယ်လေဟုပြောလိုက်ပြီး၍တခဏအကြာတွင်ကေတီဘီသို့ရောက်သွားကမျက်နှာချင်းထိလူမတက်ဖြစ်သွားသည်အစတွင်ကေတီသည်တကိုယ်လုံးတောင့်တင်းလျက်ငြိမ်သက်နေလျာအသက်မှရှုသေးရလောဟုအောင်မြင်မိသည်ထို့နောက်တွင်မှကေတီတကိုယ်လုံးတဆက်ဆက်တူတုံနေသည်ကိုတွေ့ရလေ၏မိုးရီကလင်းမြန်စွာပင်ကေတီလေးရဲ့ကေတီကိုစိတ်ဆင်းရဲအောင်လုပ်ဖို့မရည်ရွယ်ပါဘူးကွယ်ဒီကဘာမှာကေတီထက်လေးစားစရာမျက်နှိုးစရာရဲလို့မရှိပါဘူးဟုကေတီစိတ်ချအောင်ပြောလိုက်သည်ကေတီတက်တာရရသွားတကယ်သူသူဤတောင်းထားသောခန္ဓာကိုယ်မှာတဖြည်းဖြည်းလျှော့လိုက်လာသည်မိုးရီသည်လည်းရေတလျှောက်ထဲတွင်မိုးရီသည်လည်းရေတလျှောက်ထဲတွင်တဝောဝောစီစင်းလျက်ရှိသည်တောင်များစီမှမိုးထစ်ချုံတန်တဒိန်ဒိန်ပဲ့တင်ထက်မြည်ဟီးလျက်ရှိသည်မိုးရီသည်ကေတီသပင်ကလေးများကိုနမ်းလိုက်မိသည်မတော်ပါဘူးဦးလေးရဲ့မတော်တာကိုတော့မလုပ်ကြပါစို့နဲ့ဦးလေးရဲ့
ဒါအပြစ်ပဲဖះတခင်ကကျမတို့ကိုထန်ခတ်တော်မူလိမ့်မယ်ကေတီလေးရဲ့ဘလို့လုပ်ပြီးမတော်တာဖြစ်ရမှာလေကေတီဦးလေးကိုတိတ်မချစ်ဘူးလားအိုးချစ်ပါတယ်ဦးလေးရဲ့ချစ်တမယနေ့ကနာအောင်ကိုချစ်ရပါတယ်ဒါပေမဲ့ဒါတော့ကြာနောက်တိုင်းရစရာမိုးရီကမတော်တာမဖြစ်နိုင်ပါဘူးကေတီရဲ့ဝီလီယားတို့လက်ထပ်ပြီးတော့မှာပဲရပ်ပိုင်းနိုင်ပိုင်းလောက်လူတော်တာပဲဟုနှုတ်ကတဖွာဖွာပြောလေရဲ့ ကေတီကိုလုံးကိုတိတ်ကြုံပွေဖက်လိုက်လေ၏ဇူရစ်၄၄ရှိအကောက်ခွန်တဲ၏အပြင်ဘက်တွင်ခေါထုတ်ခေါက်ပြန်လမ်းလျှောက်ရင်းမိုးရီမှာဘဝ၏ပျော်ရွှင်ချမ်းမြေ့မှုအတိတ်အမြင်တိတ်တော်ဖြင့်ဖုံးလွှမ်းလျက်ရှိလေသည်ဝီလီရောက်လာရင်မိနစ်ပိုင်းလောက်သာလိုတော်သည်သူစိတ်မငြိမ်မသက်ဖြစ်နေသည်ကိုကဝန်ခံရမည်ထို့ကြောင့်ပင်ကေတီကိုမလိုက်ခဲ့ရန်ဖြောင်းဖြား၍ထားခဲ့ရသည် ကေတီမှာယခုတိုင်သူစိတ်ကိုတည်ငြိမ်အောင်မထိန်နိုင်သည်သူထွက်မလာခင်ကလေးတွင်ပင်ကေတီအခန်းတွင်သူလှမ်းကြည့်လိုက်ရာကေတီသည်နောင်တတံဝေကဖြင့်တူးထောက်လျက်ဖျားရှိကိုရွေစူးတောင်းနေသည်ကိုမြင်ခဲ့ရသဖြင့်သူစိတ်ပူပန်ခဲ့ရသည်ဤကဲ့သို့သောစိတ်နှလုံးတိမ်မွေ့သူတို့၏နောင်တတံဝေကစိတ်ကိုသူလေးစားတော်လဲဤနောင်တစိတ်သည်လည်းအချိန်တန်လျင်ပျောက်သွားမိတာဖြစ်သည်သူကိုယ်တိုင်လည်းလက်ပြာမတတ်နိုင်
ကျိုးပြုရန်တာဝန်ယူထားသူတယောက်ချစ်ခင်လေးစားခြင်းခံရသူတယောက်ဖြစ်လာတော့မည်ဟုသောအသည့်ဖြင့်မဲတင်ပေးထားရသည်နောက်ဆုံးထုတ်ဆေးစာအုပ်များကိုလည်းမှားထားပြီးအပူပိုင်းဒေသတုံးပစ္စည်းများအတွက်လည်းစုံစမ်းမေးမြန်းထားပြီးရခင်ကသူ့ဘဝဟောင်းအနှစ်သာရကင်းမဲ့ခဲ့ပုံကိုပြန်တွေးကြည့်၍ယခုမှသူရှက်မိသည်တို့သော စိတ်သက်လူသေးဖြင့်ဂျုံလာရရမည်အနာဂတ်အတွင်များဖြင့်သူ၏ရှက်စိတ်ကိုဖြေပြလိုက်သည်လူအန်တာမှလေးရင်ပြန်ဆိုက်လာပြီးနောက်ခရီးသည်များဆင်းလာကြပြီးလူတိုင်း၏နောက်ဆုံးတွင်ရှက်အင်ကြီးကော်လာလေပင်ကျက်သည့်ဖြုတ်ထားလျက်ကာကီဝစ်ဆောင်ခန့်ပါနှင့်လေးရင်အိတ်တလုံးကိုဆွဲလာသည့်အယက်ရှည်ရှည်ပိန်ချောက်ချောက်လူတယောက်ချောက်လာသည် သူ၏နေလောင်ထားသောစပင်တို့မှသူ၏နှစ်ဖူး၏ပည့်၏တွန်လျက်နှစ်ထင်းများချိုင်ခွက်နေသောမျက်နှာမှအသားရောင်ဝါဖျော့ဖျော့နှင့်တသွေးတဲ့ဖြစ်နေကြသည်တို့ရတွင်သူ၏ချိုင်ခွက်နေသောမျက်တွင်းဟောက်ဘက်မျက်လုံးများမှာကနူးပြိုဆိုရှွန်လျက်အထူးပင်တောက်ပလျက်ရှိကြပေသည်သူကဝီလီပင်ဖြစ်သည်ဟုမိုရီသိလိုက်၏ သူတို့လက်ဆွဲနှုတ်ဆက်လိုက်ကြပြီးနောက်ဝီလီကပြုံးကခမည်းကျွန်တော်ကိုမှတ်မိတယ်နော်ကျွန်တော်လည်းခမည်းကိုမှတ်မိတယ်ဟုပြောလိုက်သဖြင့်မိုရီလည်းစိတ်ချမ်းသာသွားသည်မင်းနဲ့ပြန်တွေ့ရတာသိပ်ဝမ်းသာတယ်ကွယ်ကီတီကတော့အိမ်ကနေပြီးမင်းကိုမျှော်နေလှပြီဒီကမင်းပစ္စည်းထုတ်ယူပြီးအိမ်ကိုတန်းသွားကြမယ်ပစ္စည်းကဒါပဲလေဟုဆိုကသူ၏လေယာဉ်အိတ်ကိုပြလိုက်၍ရှက်အင်ကြီးတချို့န
ောက်သွားကြရင်မိုးရီကဝီလီရဲ့ကိုမင်းကိုဖြစ်ချောင်းကုန်စင်ရှင်းပြခြင်းနဲ့မင်းကိုတော့ခွင့်လွှတ်နိုင်ကောင်းပါရဲ့စိတ်တော်မချမ်းသာစရာပဲကွာဒါပေမဲ့ဇက်ပေါင်းကန်းကတော့ကောင်းပါတယ်ထင်ပါရဲ့ဖြစ်ပုံကတော့ဟုဆ၍ပြောလိုက်လျင်ဝီလီကရှင်းပြမနေပါနဲ့တော့ဗျာဒါရီအားလုံးပြီးပြီပဲကျွန်တော်တို့လူသားတွေဟာတယောက်ကိုတယောက်ပွင့်ပြူတင်ကြပါဘူးဗျာခမားကြီးနဲ့ရောကေတိစီအားစာရောကျွန်တော်ရပါတယ်အလွန်တရာကျေးဇူးတင်သည့်စိတ်ကမိုရီအားဖုံလွှမ်းသွားသည်ဝီလီယားကြည့်လိုက်သောအခါအယူပေါ်အရေးတင်နေသောလက်ချောင်းများနှင့်အကျော်ဆွဲ၍ဆက်ကနေကောင်းအောင်အမောလိုက်တွင်မြင်လိုက်ရသောလေပင်ပေါ်ကကန့်လန့်ပြဲအမာယိုကြီးတို့ကိုတွေ့လိုက်ရ၏မိုရီကြည့်နေသည်ကိုဝီလီကမြင်သွားကကျွန်တော်အလှဆင်ထားတဲ့အစင်းကြီးကိုခမည်းမြင်သွားမှကိုကျွန်တော်အကောင်တကောင်ကလက်ဦးတုံးကဆိုတကယ်လှန်ပစ်တော်တဲ့ကောင်းပြအခုတော့ကျွန်တော်လက်ထောက်ဓမ္မဆရာဖြစ်နေပြီလေဟုပြောပြသည်မိုရီသည်သူ၏ရည်ရွယ်ချက်များကိုဝီလီအားမဆိုင်မတော့ပင်ပြောပြလိုက်ခြင်းလွန်၍ဦးရားနေသည်သို့တော့ကေတီကသူပြောပြစီဆို၍အသာချိုထားလိုက်ရသည်မကြမီသူတို့ထွက်လာခဲ့ကြကစတေရှင်ဝဂွန်ကားထဲတွင်ဝီလီခက်ခိုက်တုန်နေသည်ကိုမြင်၍မိုရီကအနှွေးတက်ပြီးခလုတ်ကိုအဆုံးထိလှည့်ပေးလိုက်သည်ဆက်ကနေအကြောဆွဲခြင်းတခိုက်ခိုက်တုန်နေခြင်းတို့ကြောင့်
ဝီလီကိုကြည့်ရသည်မှာအများနှင့်မတူမိုရီဖို့တစ်မျိုးပင်ထူးဆန်းလွန်နေသည်တို့ရတွင်ဝီလီနှင့်ပတ်သက်၍အတက်ပြောနိုင်သည်ကသူသည်တကယ့်လူပင်ဖြစ်လေသည်ကျွန်တော်ကနောက်3ရက်ဆိုအီဒင်ဘိုင်ယာကိုရောက်ရမှာအခွဲအတွက်ကိစ္စကလေးတွေနဲ့ဟောပြောဖို့ကိစ္စကလေးတွေနဲ့မို့ကေတီလည်းကျွန်တော်ကိုကူညီဖို့သူ့ပစ္စည်းကလေးတွေထုတ်ပိုးသိမ်းဆဲဖို့ကျွန်တော်နဲ့အတူလိုက်မှာဖြစ်မှာမိုရေးကအထိတ်တလန့်လေးတန်းဖြင့်ဟာမင်းတို့နှစ်ယောက်လုံးဒီလောက်ကြီးမြန်မြန်တွားရမှာလားဟုမေးလိုက်သည်အားလုံးလောတကြီးကြီးပါပဲဗျာလန်ဒန်အထိတလန့်လုံးဟောပြောပြီးအလုတ်လုတ်သွားကြရမှာပြီးတော့အခုကနေပြီးနှစ်ပတ်အကြာ21ရက်နေ့မှာခွေးဘူးကိုလေရင်ပြန်နဲ့တွားကြရမှာမိုရေးကဖြစ်မဖြစ်ရလေကွယ်ဒိုးထင်ထားတာထက်တောင်မြန်မြန်သွားကြရမှာကိုကိုကဒီမှာမင်းအတွက်တစ်ခုခုလုပ်ပေးခြင်းသေးတာဟုပြောလိုက်သည်သူရွှမ်းစည်းမှအထွက်တွင်ခေါင်းမော့လဲမော့ဖြင့်အောင်းလန်းတထူထူလွင့်ထူ၍ထွက်ခြင်းသည်ယခုထိုးစိတ်ကူးကအကောင်အထည်ပေါ်စပြူနေပြီသူကနှုတ်ဆက်ပွဲတစ်ခုလုပ်၍ဝီလီအားလဲပွဲထုတ်ပေးမည်ထိုးပွဲတွင်သူကသူ့အကြံစီကိုပရိသတ်အလဲပွန့်ပွန့်လင်းလင်းကြင်ညာမည်ဝီလီကတရားဟောမည်ဝီလီဒီမှာရှိနေတော့ဟောပြောစရာရှိတာကိုယ့်အိမ်မှာဟောပြောပါလားတကယ်လုံးလုံးခဲခဲအကျိုးရှိမယ်ဆိုတာကိုအာမခံနိုင်ပါတယ်ဝီလီကတခဏမျှစဉ်းစားနေလိုက်ပြီးနောက်သဘောတူလိုက်ဤမိုးရီကတခဏမျှလှည့်ကြည့်လိုက်သည်တွင်ဝီလီသည်တဆက်ဆက်တုံ၍နေပြန်သည်ကိုသတိပြုမိသည်ဝီလီကအာနာပါနာဖြင့်ကျွန်တော်ကိုဂရုမစိုက်ပါနဲ့ဗျာဒါကတက်နေကြအဖျားပါနည်းနည်းပါဟုပြောလိုက်သည်မိုးရီကထိုင်ကုန်တလျှောက်အသာဆန်း၍ဝီလီအယူငောငောလက်ချောင်းများကိုကန်ကြည့်လိုက်သည်၆တွေးလျက်ပူနေကြသည်ဖြစ်ရလေငါလူရဲ့မင်းဖျားတော်တော်တက်နေပါလားအိမ်ရောက်ရင်ချက်ချင်းအိမ်ရာဝင်မှာပဲဝီလီကပြုံးလိုက်၍အဖျားတက်တိုင်းသာအိမ်ရာထဲလှဲနေထထောင်ထနိုင်တော့မှမဟုတ်ဘူးဗျာဟုပြန်ပြောသည်မိုးရီကဘလို့ဖြစ်တာလဲငှက်ဖျားလားဟုမေး၏ဖြစ်နိုင်ပါတယ်ဒါပေမဲ့ယောဂဘိုးတွေကတော့အမျိုးကိုစုံနေတာပဲပြုအမီပါတို့ကိုကိုင်းတို့ထရိုင်ဖနိုဆုံးတို့ဘာတို့ညာတို့ဘာတွေမှန်းတော့မသိတော့ပါဘူးထရိုင်ဖနိုဆုံးတော့မဟုတ်တန်ရပါဘူးเนาะဟုတ်ပါတဗျာအိမ်ငိုက်ပြီးတက်တဲ့အဖျားယောဂါတက်လက်ဖြစ်လိုက်သေးတကောစေးဆိုင်ကိုဝင်ပြီးဝီလီဖို့ခွေးနိုင်ဝယ်ခဲ့အောင်မှာပဲကျေးဇူးတင်ပါတယ်ဗျာဒါပေမဲ့ခွေးနိုင်ဆိုတာများစားရလွန်အာကြီးလို့စေးရမတိုးတော့ဘူးဗျာအထဲရပိုးတွေသူ့အချင်းချင်းပြန်တိုက်ကြစီတော့လို့ပြစ်ထားလိုက်တယ်ပိုးမျိုးမတူရင်အချင်းချင်းအပြုတ်တိုက်တက်ကြတာပဲမိုရီစိတ်ထဲ၌ဒီလူဟာတကယ်အာဇာနည်ဒါမှမဟုတ်ရင်သူတော်စင်ပဲဒါမှမဟုတ်ရင်လည်းခက်ကြောင်ကြောင်ပဲဟုအောက်မေ့၍နေမိလေ၏သူတို့တောင်ပေါ်သို့တက်ခဲ့ကြပြီးနောက်ရွှမ်းစည်းအိမ်သို့ရောက်လာကြသည်အိမ်ရှိတွင်ကားရဲလိုက်သည်နှင့်ကေတီထွက်ပြေးလာကသူ့ဦးလေးကိုစီးကြိုလိုက်သည်မူရီကပြုံးလျက်ဝီလီကိုသူ့ခန်းလိုက်ပို့လိုက်ပါကွယ်မင်းမှလည်းသူ့ကိုပြောပြစရာတွေအများကြီးရှိမှာပဲဟုပြောလိုက်သည်ကေတီကတော်တော်နှင်ပြန်စင်းမလားမူရီစိတ်ပူစားပြုလာသည့်အချိန်တွင်မှတကားပွင့်လာပြီးလျှင်ကေတီပေါ်လာသည်ကေတီသည်မူရီရင်ခွင်သို့ပြေးဝင်ကအလုံးရှင်းလင်းပြောပြလိုက်ပြီးဦးလေးဝီလီလည်းဦးလေးနဲ့စကားပြောရအောင်ဆင်းလာလိမ့်မယ်ကျမဖယ်နေမယ်ဦးလေးကိုသူခင်ပုံရပါတယ်ပြီးတော့အိုးဦးလေးရဲ့ကေတီတိတ်ဝမ်းတာတာပဲဟုပြောလေသည်မိုးရီလည်းစိတ်ခဲ၌အနေငယ်စိုးရိမ်မကင်းဖြစ်လျက်စောင့်နေမိသည်သို့သောဝီလီဆင်းလာသောအခါသူ့မျက်နှာမှာစိုးရိမ်စရာလက္ခဏာစိုးဆင်းမှမရှိဘဲတီးခန့်စိတ်ကျဉ်နာစိတ်တို့ရောထွေးသောလက္ခဏာများသာပေါ်လင်းနေကြပေသည်သူကကေတီကပြောပြပါပြီသူကလည်းခမည်းတော်လိုချင်တယ်ကျွန်တော်ကလည်းလိုချင်တယ်ဒါပေမဲ့ခမည်းတော်တကယ်ပဲလိုက်ချင်တာရောဟုတ်ရဲ့လားဘာမှဆက်မလို့ရသေးခင်ဒါကိုခမည်းတိတိကျကျစဉ်းစားဖို့ကောင်းတယ်နော်ဟုပြောလိုက်သည်သူ၏ဆုံးဖြတ်ချက်ကိုဝမ်ပန်းတသာချီးကျူးစကားများဖြင့်ပင်လက်ခံလိုက်မည်ဟုထင်ထားခဲ့သောမိုးရီလည်းဝီလီအားကြောင်၍ကြည့်နေမိလေသည်လိုက်ချင်ပါတယ်ကွယ်ဟုဆိုကမျက်လွှာကိုချလျက်အေးလေးကိုယ့်ကိုစိတ်မချစရာအကြောင်းကလည်းရှိနေတာကိုဟုဆိုလိုက်သည်ဝီလီကဟာဒီလိုမဟုတ်ပါဘူးခမရခမရဘွားခမရရဲ့အနေထိုင်မျိုးကိုတိတ်တွယ်တာနေတာမို့ဒီဘွားကိုစွန့်ပစ်ဖို့ဆိုတာဖြစ်ချင်မှဖြစ်မှာမို့ပါဟုပြောလိုက်၏ကိုဘွားဟောင်းဟာကို့ဖို့မတတိစရာဖြစ်နေပါပြီ
ကေတီကိုမတွေးခင်ကလေးကကိုဘွားအနှစ်သာရမရှိတာအဖိုးမတန်တာကိုတွေးမိပြီးသားပါအခုကိုဘွားတက်ထူထောင်ဖို့ပျော်စရာကောင်းတဲ့ဘွားကိုထူထောင်ဖို့စိတ်ပိုင်းဖြတ်ထားပြီးပြီပျော်စရာကောင်းတဲ့ဘွားဟုဝီလီကတန်ရောင်လိုက်၍ဆိုကထိုစကား၏အတိတ်နှက်ကိုချိန်ဆကြည့်နေဟန်တူသည်အတန်ကြာမှခမည်းတွေးနေတာခမည်းအဲ့အတွက်ကြီးပဲမဟုတ်လားကျွန်တော်တို့လှုပ်ထဲမှာအဲ့ဒီလိုဘွားမျိုးမရှိပါဘူးကျွန်တော်တို့နဲ့လိုက်ခဲ့ရင်ပြောစရာမကောင်းတဲ့အလုပ်တွေအများကြီးလုပ်ရမှာဟုဆက်ပြောလိုက်လေသည်မိုးရီကနာကြီးသွားသည့်လေတန်းဖြင့်ကိုတာကိုတွေးမိပါတယ်လေဒါပေမဲ့ကေတီနဲ့အတူတွေ့ပြီးဝီလီကလည်းကူညီမယ်ဆိုရင်ကိုတာဝင်ကိုကျေပွန်ပြီးအကျိုးဖြစ်ထွန်းအောင်လုပ်နိုင်မယ်လို့ယုံကြည်ထားပါတယ်ဟုပြောလိုက်သည်ဝီလီကမိုးရီအားစူးဆိုင်ကြည့်နေလိုက်သည်ထို့နောက်သူကပြုံးလိုက်ကလက်ကိုကမ်းပြီးလျက်ကျွန်တော်လည်းဒီလိုပဲဖြစ်မယ်လို့ယုံကြည်ပါတယ်အဲ့ဒါလို့ဆိုရင်ခမားမျောလင်ထားတာထက်ပိုပြီးအကျိုးကျေးဇူးကြီးပါလိမ့်မယ်ခမားလိုပင်ကိုစွမ်းစားရှိတဲ့လူဟာလူသားချင်းချင်းအကျိုးပြုတဲ့လုပ်ငန်းတွေကိုစောင့်ချပြီးလုပ်နေရမယ်လူမျိုးပါမဟုတ်ရင်စိတ်မချမ်းသာစရာတွေကသူ့ကိုမျိုးပြစ်လိုက်မှာပဲဒီတော့ခမားအတွက်ရောကျွန်တော်အတွက်ပါခမားဆုံးဖြတ်ကိုဝမ်းမြောက်ဝမ်းသာကြိုဆိုပါတယ်ဗျာကဲခုခမားကူညီဟာကျွန်တော်ဘို့ဘလောက်တန်ဖိုးများတယ်ဆိုတာကျွန်တော်ပြောတော့မယ်ခမားနဲ့ကေတီတယောက်ကဆရာဝင်တယောက်ကသူနာပြုလင်မယားနှစ်ယောက်စလုံးအတူတူလက်တွဲလှုပ်လှုပ်ကြလို့ဒါဟာဖျားသခင်စီကဓာတ်ရိုက်မဆတော်မူလိုက်တဲ့ဆုလက်ကြီးပါပဲဟုပြောလိုက်လေသည်